1996ခုနှစ်မြန်မာနိုင်ငံတရားစီရင်ဆောင်စာမျက်နှာ101ပြည်ထောင်စုမြန်မာနိုင်ငံတော်နှင့်မောင်ခင်စော်ဝင်ဤစီရင်ဆောင်အော်ဒီယိုဘုတ်ကိုအထက်တန်းရှင်နေဦးအောင်ခိုင်ဦးထက်တန်းရှင်နေတော်ပြပြပြိုးနှင့်တရားလွတ်တော်ရှင်နေဦးထိုင်လင်းဦးရမီတာစုမှစီစဉ်ဆောင်ရွက်ပြီးဒေါ်သိပ်သီးဝင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြမှုဆိုင်ရာယူခံမှုတရားရုံးချုပ်တရားသူကြီးဦးကျော်ဝင်းရှိတွင်ပြည်ထောင်စုမြန်မာနိုင်ငံတော်နှင့်မောင်ခင်စော်ဝင်းပြမှုဆိုင်ရာဥပဒေပုံမှာ363အရာဆွဲဆိုမှုအသက်နှင့်ပတ်သက်၍တန်တရားရှိနေလျင်ဤပုံမှာအရာပြမှုထင်ရှားစင်ချင်းပြုနိုင်မပြုနိုင်ဆုံးဖြတ်ချက်ယူခံကျဲလို့ဖတ်မှာမမြင့်မြင့်ဤသည်အချင်းဖြစ်ပွားစဉ်ကအသက်16နှစ်အောက်ဖြစ်ကြောင်းတထည့်ချကောက်ယူနိုင်ပြီးတတိခံအခြားအကြောင်းကိုမတင်ပြနိုင်ပဲအသက်နှင့်ပတ်သက်၍အကွဲကွဲအပြားပြားဖြစ်နေသောတတိခံချက်များကိုတင်ပြထားသည်ကိုတွေ့ရသည်အသက်နှင့်ပတ်သက်၍တန်တရားရှိနေလျင်ဤပုံမှာအရာပြမှုထင်ရှားစီရင်ခြင်းပြုနိုင်မည်မဟုတ်ပေယူခံကျဲလို့အကြားဥယျာဉ်မြင့်လက်ထောက်ညွန်ကြားရင်မူရှိနေချောင်ရောယူခံကျဲခံအကြားဥယျာဉ်ထွန်းတရားအောင်ချုပ်ရှိနေနတ်တလင်းမြို့နယ်တရားရုံးပြမှုကြီးအမှန်923မြေဆောင်94တွင်တရားခန်းခင်စော်ဝင်းအပေါ်ပြမှုဆိုင်ရာဥပဒေပေါ်မှာ363ရာဆွဲချက်တင်စစ်ဆေးပြီးနောက်အမှုမှအပြေးပြလွတ်လိုက်သည်ရဲမေကို86ရုံးကမချေနိုင်၍တရားရုံးချုပ်တွင်ဤအယူခံမှုကိုတင်သွင်းလာခြင်းဖြစ်သည်အမှုဖြစ်ပွားပုံမှာနတ်တလင်းမြို့နယ်တပတ်ကုံရွာနေကိုတန်းရှင်ဤတမီမမမြင့်ဤသည်18/5/94နေ့ည8:00လောက်တွင်ပျောက်ဆုံးနေကြောင်းသိရှိရသဖြင့်ရဝတလူကြီးဦးချစ်ရွှေထန်းအကြောင်းကြားပြီးစုံစမ်းရှာဖွေရာတရားထဲနေခင်စော်ဝင်းကခိုးယူသွားကြောင်းသိရှိရသဖြင့်အသက်မပြေသောတမီမမမြင့်ဤကိုခိုးယူသူခွန်စော်ဝင်းအားဥပဒေအရရယူပေးရန်ဦးတန်းရှင်ကနတ်တလင်းရဲစခန်းတွင်တိုင်ချက်ရေးဖွင့်ရာမှပေါ်ပေါက်လာတော်မူဖြစ်သည်ရှင်းနေချောင်းယုံဤကိုစားလိုက်ပါဆောင်ရွက်သောဥပဒေရရှိကတင်ပြရာတွင်ယူခန့်တရားခန်ခင်စော်ဝင်းကမမမြင့်ဤကိုခိုးယူပောင်းတင်သည်မှာပေါ်ပေါက်ကြောင်းဤမှုတွင်အဓိကအချက်မှာမမမြင့်ဤအသက်မှာ16နှစ်ပြည့်မပြည့်ဆိုသောအချက်ပင်ဖြစ်ကြောင်းနိုင်ငံသားစစ်စစ်ရေးကပြအရာဆိုရင်မမမြင့်ဤအသက်မှာ16နှစ်မပြည့်သေးကြောင်းတွေ့ရသည်ကျောင်းဝင်မပုံနှင်းစင်အရာဆိုပါကအသက်16နှစ်ပြည့်ပြီဖြစ်သည်ကိုတွေ့ရကြောင်းရင်းစာရစာရမ်းများမှာတတိခံဥပဒေပုံမှာ84အရာအများပြည်သူနှင့်သက်ဆိုင်သောစာရန်အမှတ်သားများဖြစ်ကြောင်းနိုင်ငံသားစစ်စစ်ရေးကပြပါမွေးတက်ကြအရာဆိုရင်မမမြင့်ဤအတ္တမှာ16နှစ်မပြည့်သေးသည်ကိုတွေ့ရကြ။အယူခံတရားခံသည်အတ္တမပြည့်သေးသည့်မမမြင့်ဤကိုအထင်းသူမိပါဤသဘောတူညီမှုမရရှိပဲခိုးယူကြ။သုံးသက်ရရှိသည့်ဖြင့်ပြမှုဆိုင်ရာဥပဒေပေါ်မှ363အရာထိုက်တင်သောပြည်ထောင်ကိုချမှတ်ပေးရန်လျှောက်လေသည်။ယူခံတရားခံရှင်တွေကနိုင်ငံသားစစ်စေကမှမမမြင့်ဤမွေးဖွားစဉ်ကပြုလုပ်ခဲ့သောမှတ်တမ်းမဟုတ်ပဲနိုင်ငံသားဥပဒေအတည်ဖြစ်ပြီးနောက်မှာတနိုင်ငံလုံးအတိုင်းအတာဖြင့်မမမြင့်ဤကြောင်းနေပြီးနောက်နှစ်အတန်ကြာမှပြုလုပ်သောမှတ်တမ်းတစ်ခုသာဖြစ်ကြောင်းကျောင်းဝင်မှတ်တမ်းမှာမူနိုင်ငံသားစစ်စေကထက်နှစ်များစွာစော်ပြပြုလုပ်ခဲ့သောတရားဝင်မှတ်တမ်းအထောက်အထားတစ်ခုဖြစ်ကြောင်းရင်းအထောက်အထားမွေးတက်ကြမှာဆရာဝန်ဦးထွန်းကြည်စနစ်တကျသိပ္ပံနေကြစစ်စေပြုလုပ်တွေ့ရှိရသောထိမင်းချက်နဲ့လည်းကိုင်ညီနေကြောင်းမမမြင့်ဤအသက်မှာခိုးရလိုက်ပြီးသည့်1895/94နှစ်ကအသက်16နှစ်ပြည့်ပြီဖြစ်သည်မှာထင်ရှားသဖြင့်မူလမြို့နယ်တရားရုံးကယူခံတက်ခံခင်စော်ဝင်းအားအမှုမှအပြည့်ပြတ်လွတ်ခြင်းမှာမှားယွင်းမှုမရှိကြောင်းတင်ပြလျှောက်လည်သည်ဤမှုတွင်ယူခံတက်ခံခင်စော်ဝင်းနှင့်မမမြင့်ဤလိုပြငါတို့မှာလူငယ်ချင်းတဘာဝချစ်ကြိုက်ကြပြီးမမမြင့်ဤမိဘများကသဘောမတူသဖြင့်မမမြင့်ဤသည်မောင်ခင်စော်ဝင်းနှင့်နှစ်ဦးသဘောတူခိုးရလိုက်ပြီးခဲ့သည်ခိုးရလိုက်ပြီးသည့်ညကစီညောင်ပင်ကိုရွာတွင်ညအိတ်ခဲ့ကြသည်စီညာပင်ကိုရွာရဝတာဩခထထံတွင်ဦးလေးတော်သူဦးစိန်ထွန်းလိုက်လာပြီးလက်မှတ်ရေးထိုးကြသည်စီညာပင်ကိုရွာမှလက်ပံပင်ရွာသို့သွားကြသည်၎င်းမှတစဉ်စီကောင်းမြို့နယ်တရားရုံးတွင်လက်ထပ်စာချုပ်ချုပ်ဆိုခဲ့ကြသည်ထို့သောတရားရုံးတွင်လက်မှတ်ရေးထိုးပြီးနောက်လက်ပံပင်ရွာနှင့်ခင်စော်ဝင်းဤဦးလေးတော်သူဦးသိန်းထွန်းလိုပြတုံးအိမ်တွင်အတူပေါင်းသိနေထိုင်ခဲ့ကြသည်ထို့သောနေထိုင်ကြရာမှယခုကဲ့သို့တရားဆွဲဆိုခံရခြင်းဖြစ်ကြောင်းပေါ်ပေါက်သည်မမမြင့်ဤထွက်ဆိုချက်အရဆိုရင်ခိုးရလိုက်ပြီးသောနေ့က၎င်း၏အသက်မှာ16နှစ်ပြည့်ပြီဖြစ်ကြောင်းတင်ပြထွက်ဆိုထားသည်ကိုတွေ့ရသည်အရွယ်မြောက်သေးသူသည်ဥပဒေနှင့်အညီအောက်ထင်းသူ၏ထိမ့်သိမ့်မှုအောက်တွင်ရှိနေ၌
ခေါ်ယူခြင်းဖြစ်ပါမူခေါ်ယူခြင်းခံရသူကသဘောတူညီချက်ရှိစေကာမူပြစ်မှုဆိုင်ရာဥပဒေပုံမှန်363အရပြစ်မှုမြောက်ပေမည်တို့ဖြစ်ရာအင်းမှုတွင်မမြင့်မြင့်ဤသည်ခိုးရလိုက်ပြီးသော18/5/94နေ့ကအသက်16နှစ်ပြည့်ပြီးသူဟုံမဟုံစစ်စစ်ကြည့်ရှုရန်လိုပေသည်မမမြင့်ဤအတန်နှင့်ပတ်သက်သောအထောက်အထားအဖြစ်တရားလိုဖတ်မှနိုင်ငံသားစစ်ဆေးကပြတတိကံခောက်ခွေကိုတင်များထားသည်ရင်းနိုင်ငံသားစစ်ဆေးကပေါ်တွင်မမမြင့်ဤမွေးနေ့တက်ကရမှာ6/8/98နေ့ဖြစ်သည်ယူခန့်တရားခံကအချင်းဖြစ်ပွားခြင်းကမမမြင့်ဤအတန်မှာ16နှစ်ပြည့်ပြီဖြစ်ကြောင်းနတ်တလင်းမြို့နယ်မတ်တကုံးမြွာအခြေခံပညာမူလာတန်းကျောင်းကျောင်းဦးကြီးထောက်ခံစာတသိခံတက်ကိုတင်များသည်ကျောင်းဝင်မပုံတင်စင်းအရာမမမြင့်ဤမွေးနေ့တက်ကရမှာ6/18နေ့ဖြစ်သည်ကျောင်းဦးကြီးဦးအေးသိန်းခံပြနေကလည်းမမမြင့်ဤမွေးနေ့တက်ကရမှာကျောင်းဝင်မပုံတင်စင်းအရာ6/18နေ့မှာအမှန်ဖြစ်ကြောင်းတင်များထွက်ဆိုထားသည်ကိုတွေ့ရသည်နိုင်ငံသားစစ်စေးကပြပါမွေးနေ့တက်ကရအရာဆိုရင်မမမြင့်ဤအတမှာအချင်းဖြစ်ပွားစဉ်ကအသက်16နှစ်မပြည့်သေးကြောင်းတွေ့ရပြီးကျောင်းဝင်မပုံတင်စဉ်အရာဆိုရင်မမမြင့်ဤအတမှာ16နှစ်ပြည့်ပြီဖြစ်သည်ကိုတွေ့ရသည်ကျောင်းဝင်မပုံတင်စဉ်မှာနိုင်ငံသားစစ်စေးကထစောစီးစွာပြုလုပ်သောမှတ်တမ်းမှတ်ရာဖြစ်သည်ရင်းမတန်မှာတသိခံအောက်ရေပေါ်မှာ35အရာတသိခံဝင်သောအများပြည်သူဆိုင်ရာမှတ်တမ်းမှတ်ရာဖြစ်သည်နိုင်ငံတော်နှင့်မောင်အေးကိုအမှုတစ်ကိုကြည်ပါဒေါက်တာဦးထွန်းကြည်လိုပြချောက်ဤထွက်ဆိုချက်နှင့်တသိခံကောင်းငယ်စေစာအရာလည်းအချင်းဖြစ်ပွားစဉ်ကမမမြင့်ဤအတတ်မှာ16နှစ်ပြည့်ပြီဖြစ်ကြောင်းတွေ့ရသည်ဒေါက်တာဦးထွန်းကြည်သည်မမမြင့်ဤကိုခန္ဓာအရာအမှောင်ခန္ဓာကိုဖွံ့ဖြိုးခြင်းရှိမရှိစသည်တို့ကိုစစ်ဆေးခြင်းဓာတ်မှန်ရခြင်းတို့ကိုပြုလုပ်ပြီးနောက်မှာမမမြင့်ဤအတ္တမှာ16နှစ်ပြည့်ပြီဖြစ်သည်ဟုထင်မြင်ချက်ပေးခဲ့ခြင်းဖြစ်သည်အတ္တနှင့်ပတ်သက်၍လောကဒဏ်ဤအရာစစ်ဆေးခဲ့သည့်ဆရာဝန်ဤထွက်ချက်သည်ထင်မြင်ချက်ဖြစ်စေကမူတန်မိုးရှိသောထောက်ထားအဖြစ်လက်ခံရပေမည်ဤမှုသဘောကိုမောင်ကျော်ဆွေနှင့်နိုင်ငံတော်အမှုနှစ်တွင်တွေ့မြင်နိုင်ပေသည်ဤမှုတွင်ယူခန့်ကျေလိုဖတ်မှမမမြင့်ဤသည်အချင်းဖြစ်ပွားစဉ်ကအသက်16နှစ်အောက်ဖြစ်ကြောင်းတစ်ထစ်ချကောက်ယူနိုင်မည်တသိခံအထောက်အထားကိုမတင်ပြနိုင်မဲအသက်နှင့်ပတ်သက်၍အကွဲအကွဲအပြားပြားဖြစ်နေသောတသိခံချက်များကိုသာတင်ပြထားသည်ကိုတွေ့ရသည်အသက်နှင့်ပတ်သက်၍တန်ရရှိနေလျင်ဤပုံမှန်အရာပြမှုထင်ရှားစင်ချင်းပြုနိုင်မည်မဟုတ်ပေအထပ်အကြောင်းများကြောင့်နတ်တလင်းမြို့နယ်တရားရုံးကယူခန့်ကျဲခန့်ခင်စော်ဝင်းအားအမှုမှအပြည့်အပြည့်လွတ်လိုက်သောအမိန်မှာမှိုင်းသည်ဟုမဆိုသာပေထို့ကြောင့်နတ်တလင်းမြို့နယ်တရားရုံးမှယူခန့်ကျဲခန့်ခင်စော်ဝင်းအားပြည်မှုဆိုင်ရာဥပဒေပေါ်မှ363အရာပြည်မှုထင်ရှားမတွေ့ရှိရသဖြင့်၎င်းဟာအမှုမှအပြည့်အပြည့်လွတ်လိုက်သောအမိန်ကိုဝင်ရောက်စွပ်ဖက်ရန်ကြောင်းမရှိပေဤယူခန့်မှုကိုပါလည်လိုက်သည်